Talking sorry, you did down mess and none as soon as you put your body. Hello, me lavache, the maga, ya kaimbini, you did down miss and nania, you do not do posse, talking sorry with your body. Do the agent been Cindy, Ubre Jan, Lila Cisay, Pupan comedy, Lila Duchichene, the bottom mechago, Sweeney Doma, Pipare, Lisa Apare, Pitansu to Donai Kaishi, Jenny, Jamaro Mimanango, Simende, Pitansu Padre Democracy Seneco, Pupian Nangi Adre, Josa Sangule, Shivare, Mimanangeha, Tangenta Lumio Pounds, Soup Bound Nitangara Pilu, Simende Padre Pitansugo, this sound like Bo Alon Yejibare.ตางีตาอาลองแดนูเยดูยาป่ายขွင့်ลุบป่ายขွင့်โกป่ายอุ้งชุบขွင့်โกป่ายปยาท้ายขွင့်ยาฉิไหนมาตาปี่ด้วยญิงแจ้งเยกูเจ็ดแต่ไหนมาဖြစ်ပါတယ်ချင်းလက်ရှိ2007ခုစီဘုံခြေခံဥပဒေမှာပြည်ထောင်စုအစိုးရပြည်နေတိုင်းဒေသကြီးအစိုးရဆိုပြီးအစိုးရနှစ်ရဲ့ရှိပေမဲ့ပြည်ထောင်စုအစိုးရကလုပ်ပိုင်ခွင့်အာဏာအများစုကိုချုပ်ကင်ထားတာဖြစ်လို့ဖက်ဒရယ်စနစ်ရဲ့အဓိကအကြောင်းရင်းဖြစ်တဲ့အာဏာခိုးဝေမှုဆိုတာဟန်ပြသဘောသာတွေ့ရှိရပါတယ်ဖက်ဒရယ်စနစ်ရဲ့အနှစ်သာရအားပြော့နေပါတယ်အသွင်တည်းအားဖြင့်အာဏာခိုးဝေမှုရှိတယ်လို့ထင်မြင်ရပေမဲ့အနှစ်သာရပြည်စုံဖို့အများကြီးလိုအပ်လျက်ရှိနေပါတယ်ဒါကြောင့်မို့လို့ဖြစ်စီပုံအခြေခံဥပဒေပါပုံမှန်261ကိုပြုပြင်ရင်လိုအပ်လျက်ရှိပါတယ်ဒေသအပ်ပါတဲ့ပြည်ထောင်စုလွှတ်တော်နိုင်ငံရှင်သက်ဆိုင်ရာပြည်နယ်ဝန်ကြီးချုပ်ကိုသက်ဆိုင်ရာပြည်နယ်လွှတ်တော်ကရွေးချယ်နိုင်မှာကပြည်သူကိုကိုစားပြုတဲ့အစိုးရဖြစ်လာမှာပါရခိုင်အမျိုးသားပါတီ AMP ပါတီအနေနဲ့လွန်ခဲ့တဲ့လွှတ်တော်သက်တမ်းမှာလည်းဖြစ်စီပုံဥပဒေကိုပထမအကြိမ်ပြင်ဆင်ကလေးကပုံမှန်261ကိုပြင်ဆင်ရန်စူးစမ်းခဲ့ပေမဲ့အောင်မြင်မှုများကြီးခဲ့ပါဘူးဒီပုံမှန်ကိုမပြင်းနိုင်ခဲ့တဲ့အတွေ့ရခိုင်ပြည်နယ်မှာပြည်နယ်လွှတ်တော်ကိုယ်စားလှယ်23နေရာအနိုင်ရရှိခဲ့တဲ့ရခိုင်အမျိုးသားပါတီကအစိုးရဖွဲ့ပိုင်ခွင့်မရရှိခဲ့ပါဘူးကိုယ်စားလှယ်8နေရာသာနိုင်တဲ့ NLD ပါတီကလွှတ်တော်ကိုယ်စားလှယ်ကိုသာနိုင်ငံတော်သမတကဝန်ကြီးချုပ်ခန့်အပ်ပြီးတော့ပြည်နယ်အစိုးရကိုဖွဲ့စည်းခဲ့ပါတယ်ဒီရကျိုးဆက်တွေကြောင့်ရခိုင်ပြည်သူတွေဟာအများစုကိုကိုစားမပြုတဲ့ပြည်နေအစိုးရအပေါ်ယုံကြည်ကိုစားမှုအားနည်းနေတာကိုထောက်ပြဆွေးနွေးအပ်ပါတယ်ရှင်။ပုံမှန်261ဟာပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်85ရာခိုင်နှုန်းကျော်ဆန္ဒမေးပြန်ထောက်ခံပြီးတော့ဆန္ဒခံယူဝဲကျင်းပပြုလုပ်เสียရလဲမလို့တဲ့အတွက်အချိန်တို့အတွင်းဆောင်ရွက်နိုင်မှာဖြစ်ပါတယ်။45ဦးကော်မတီကသာဒီဥပဒေကြမ်းကိုကင်တွေ့မယ်ဆိုရင်အချိန်အများကြီးကြာမြင့်ပြီးတော့ဥပဒေမုံကျန်းအဆိုမှာလဲဇက်မျောသောမှာကိုစိုးရင်မိပါတယ်ဒီဥပဒေကြမ်းကိုပြည်ထောင်စုလွှတ်တော်အတွင်းတင်သွင်းရန်အတွက်လွှတ်တော်ကိုယ်စားလှယ်20ရာခိုင်နှုန်းတစ်ဆ143ယောက်လက်မဲ့ထိုးတဲ့အခါမှာကျမတို့ရခိုင်အမျိုးသားပါတီရလဲပါဝင်လက်မဲ့ရေးထိုးထားခဲ့ပါတယ်ဒေသအပ်ပါတဲ့နိုင်ငံကြီးရှင်ဖြစ်စီပုံခြေခံဥပဒေပြင်ဆင်မယ်ဆိုလို့ရှိရင်2007ဖြစ်စီပုံခြေခံဥပဒေပုံမှာ433 434နဲ့435တို့ပါပြဋ္ဌာန်းချက်များနဲ့အငြိမ်သာဆောင်ရွက်ကြဖို့လိုအပ်ပါတယ်ဒီပြဋ္ဌာန်းချက်နဲ့ညီရင်ပြည်ထောင်စုလွှတ်တော်နာရကအနေဖြင့်လည်းခွင့်ပြုပေးရမှာဖြစ်ပါတယ်ယခုတင်သွင်းတဲ့ဥပဒေမုံကျန်းကိုဖြစ်စီပုံပြင်ဆင်ရေး45ဦးကော်မတီကတင်သွင်းလာမဲ့ဥပဒေကျမ်းနဲ့တပါးရေးပူပေါင်းပြီးလွှတ်တော်ကိုတင်ပြရမယ်လို့လွှတ်တော်ဆိုင်ရာဥပဒေနေဥပဒေတွေမှာလည်းရှာမတွေ့ပါဘူးလွှတ်တော်များဟာဥပဒေပြုလွှတ်တော်ဖြတ်တာနဲ့အငင်းဥပဒေကိုလေးစားလိုက်နာဖို့အထူးလိုအပ်လှပါတယ်ဒါကြောင့်မို့လို့တိုင်းငင်သားများလိုလားလည်းရှိနေတဲ့ဖက်ဒရယ်ပြည်ထောင်စုပုံသဏ္ဍာန်ကိုပုံမပီပြင်းစွာဖော်ဆောင်နိုင်ရဲ့အတွေ့ဒီဥပဒေမုံကျန်းကိုပြည်ထောင်စုလွှတ်တော်ဆိုင်ရာဥပဒေနေဥပဒေများနဲ့အညီဤပြည်ထောင်စုလွှတ်တော်အတွင်းဆွေးနွေးခွင့်ပြုရမှာဖြစ်ပါကြောင်းကိုဆွေးနွေးတင်ပြရင်းငုံချုပ်အပ်ပါတယ်ချင်းအားလုံးကိုကျေးဇူးတင်ပါတယ်